Okay ကျွန်တော်တို့ရှေ့ပိုင်းမှာမလုပ်ခဲ့တဲ့ earphone လေးကိုကျွန်တော်တို့လောက်အောင်ပေါ့နော်ကျိုးလေးတက်အောင်ပေါ့နော်ကျိုးလေးတက်ဖို့အတွက်ဒီနားလေးမှာအပေါက်ကလေးဖောက်မယ်ဒီနားလေးမှာနော်အပေါက်ကလေးဖောက်မယ်ဆိုတော့ဒီကောင်ကိုအလုံးပေါင်း main earphone ဆိုရေးလိုက်မယ် main earphone main earphone ဆိုရင်ရသွားပြီပြီးရင်ဒီကောင်လေးကိုအပေါက်ဖောက်မယ်ပေါ့နော်တက်ကိုခေါက်လိုက်မယ်edit mode ထဲဝင်လိုက်မယ်ပြီးရင် face selection လေးနဲ့ဒီနှစ်ခုကို select ပေးလိုက်မယ်ပြီးရင် I ဆိုပြီးတော့ insert ပေါ့နော် S ကလေးနဲ့ပေးလိုက်မယ်ဒါဆိုရင်ရပြီပြီးရင် delete face ပေါ့အပေါက်ကလေးဖြစ်သွားပြီပေါ့နော်အပေါက်ကလေးကဝိုင်းဝိုင်းလေးလိုချင်တာဖြစ်တဲ့အတွက်အပေါက်ကလေးကိုဘတ်တက်လေးကိုရွေး select ပေးပြီးတော့ကျွန်တော်တို့ဒီ start shortcut ပါတယ်ပေါ့နော် right click နဲ့ right click နဲ့ loop to circle ဆိုတာလေးရွေးလိုက်ရင်ကျွန်တော်တို့အပေါက်ကလေးကဝိုင်းလေးဖြစ်သွားပြီပေါ့နော်ပြီးရင် S ကလေးနဲ့နည်းနည်းသေးမယ်ကျွန်တော်တို့ပြီးရင် E extrude ဆိုပြီးတော့အတွင်းထဲကိုထည့်လိုက်မယ် G E extrude ဆိုပြီးအတွင်းထဲကိုထည့်လိုက်မယ် S ကလေးနဲ့နည်းနည်းသေးလိုက်ပြီးရင်ဒီနားလေးမှာကျွန်တော်တို့ကcontrol B လေးနဲ့နည်းနည်းလေးလောက်အောင်လုပ်လိုက်မယ်ပေါ့နော် control Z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  S လေးနဲ့နည်းနည်းသေးမယ် E extrude Gဒီနားလောက်ထားလိုက်မယ်ပေါ့နော်ရပြီပြီးရင်ဒီကောင်ကို select ပေးဒီကောင်ကို select ပေး control B လေးနဲ့ဒါဆိုရင်အပေါက်ကလေးရသွားဒီအပေါက်နားလေးမှာကျွန်တော်တို့ကစလင်ဒါလေးတစ်ခုထည့်မယ်ပေါ့နော်ပလက်ကလေးထည့်မှာဖြစ်တဲ့အတွက်တက်ကိုတောင်းမယ်ဒီကောင်လေးကိုဒီကောင်လေးကို select ပေးပြီးတော့ order ပေးပြီး select ပေး shift F ဆိုပြီးတော့ဒီနားမှာကျွန်တော်တို့ကကာစာလေးရောက်ချင်တာပေါ့နော် 3D ကာစာလေးရောက်ချင်တာဒီနားလေးမှာထည့်မှာဖြစ်တဲ့အတွက် shift F ကာစာ to selected ဆို 3D ကာစာလေးရောက်လာနော်ရောက်လာပြီဆိုတော့object mode ထဲမှာပဲထည့်မယ်ပေါ့နော်ဘာဖြစ်လို့တုံးဆိုတော့သူကပလက်ကလေးကလည်းသူ့ဘာသူတခုတက်ဖြစ်ချင်လို့ပေါ့နော်ဖြုတ်ချင်ဖြုတ်မှာ shift A mesh cylinder cylinder လေးရောက်လာပြီပြီးရင် S လေးနဲ့ scale လိုက်မယ်နည်းနည်းကြီးလိုက်မယ်သူ့အပေါက်တိုင်းလေးပေါ့နော်ပြီးရင်တက် GZ E S E Z Z ပေါ့နော်ဒါဆိုရင်ပလက်ကလေးရလာပြီပလက်ကလေးကိုဒီနားလေးမှာ control B လေးနဲ့လုံးလေးထားလိုက်မယ်ဒီနားလေးမှာလည်း control B လေးနဲ့လုံးလေးထားလိုက်မယ် S လေးနဲ့နည်းနည်းသေးလိုက်အောင်ပေါ့ဒါဆိုရင်ကျွန်တော်လိုချင်တဲ့ပလက်ကလေးရပြီဒီနားလေးမှာကျွန်တော်တို့ကျိုးလေးထည့်မယ်ပေါ့နော် S လေးနဲ့နည်းနည်းသိကြီးလိုက်ကျိုးလေးထဲမှာဖြစ်တဲ့အတွက်ဒီနားလေးမှာကျိုးထဲမှာဖြစ်တဲ့အတွက် shift A ကတ်ပေါ့နော်ကျိုးလေးထဲမှာဖြစ်တဲ့အတွက် bizarre နော်ပြီးရင် RH 90 degree Z Y ဒါမှကျွန်တော်တို့အကျိုးလေးကအချောင်းလေးတိုင်းဖြစ်တာပေါ့နော်ဒီကောင်လေးတွေကို hide ထားလို့ရတယ် A ဆိုပြီး hide ထားလိုက်ပေါ့နော်နောက် main cap ကပဲရောက်သွားvisa cap ပါ hide တဲ့ထဲပါသွားပါနော် cap လေးကကျွန်တော်တို့တဲ့လေးလိုချင်တာဖြစ်တဲ့အတွက် GZ လေးကနဲ့ cap ကိုရွှေ့မယ်တက်ကိုတောင်းမယ်ဒီကောင်လေးကိုတဲ့လေးထားလိုက်မယ်နော်
G တက်တက်လေးရပြီဆိုရင်ဒီကောင်ကို EZ နဲ့ဒီနားလောက်ထိဆွဲချလိုက်မယ်ကျိုးအရှည်ပေါ့နော်ပြီးမှကျွန်တော်တို့ကျိုးကိုလိုတလောက်ထားလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကကျိုးကိုအလဲမှာကျွန်တော်တို့ကင်စရာလေးတစ်ခုနှစ်ခုလောက်နဲ့အဆင်မပြေတဲ့အတွက်အားလုံးကိုဆက်လက်ပေးပြီးတော့ဆက်တစ်ပိုက်လုပ်လိုက်ကွဲသွားတယ်ပေါ့နော်ပြီးရင်ဒီကောင်တွေအားလုံးကို automatic ပြောင်းထားလိုက်ပေါ့နော် V နဲ့ automatic ပြောင်းထားလိုက်ဒါမှဒီကောင်ကိုဆွဲရင်ဟိုကောင်ပါမယ်ဒီကောင်ကိုဆွဲရင်ဒီကောင်ပါမယ်လှလေးဆွဲလို့ရမှာပေါ့နော်ဒါဆိုတက်တက်လေးရပြီဆိုတော့ကျွန်တော်တို့ကဒီနားလေးကိုကျွန်တော်တို့ကဒီပလက်လေးထပ်ထည့်မယ်ပေါ့နော်ပလက်ကြောင်းလေးထည့်မယ်ဖြစ်တဲ့အတွက် shift F ကာဇာတူ selected ထားမယ်ပြီးရင် object mode ထဲဝင်ဒီကောင်ကို shift D copy ကူးမယ်ပေါ့နော်ကူးပြီးခဏဘေးနားချထားမယ်ပြီးရင် shift F selection to ကာဇာဆိုရင်ပလက်လေးကလေးကသူ့နေရာသူဒီနားလေးရောက်လာပြီပေါ့နော်ပြီးရင် S ကိုတော့ဒီကောင်လေးကိုနည်းနည်း A ပေါ့နော် A နဲ့ S နဲ့နည်းနည်းသေးမယ်ကျိုးပုံသဏ္ဍာန်လေးကျွန်တော်ကျိုးတောင်းလေးလောက်အောင်ပေါ့နော်ဒီ visa ကလေးကိုကျိုးထည့်မယ်ဆိုရင်ကျွန်တော်တို့ကျိုးထဲမှာပြတဲ့အတိုင်းဒီ geometry တွေက bubble မှာ deep ကိုကြီးလိုက်ပေါ့ဒါဆိုကျိုးလေးရပြီပေါ့နော်order 8ဆိုရင်အကုန်ပြန်ပေါ်လာကျိုးကတူနေကျိုးတူနေတာကကျွန်တော်တို့ပြဿနာရှိလားပြီးမှဆွဲဆန့်မယ်ပေါ့နော်ပြီးမှဆွဲဆန့်မယ်ကျိုးတူလေးပဲခဏထားတာပြီးမှဆွဲဆန့်မယ်ပြီးရင်ဒီကောင်ကို S ကလေးနဲ့သေးမယ်ပြီးရင်တက်ခေါ်ဒီကောင်လေးကို EZ ဇဝင်ရိုးတိုင်းထားမယ်ပေါ့နော် ES EZ EZ S EZ S ဒါဆိုရင်ကျွန်တော်လိုချင်တယ်နှစ်ချက်ပေါက်လေးရပြီ GZ GZ order Z ကလေးနဲ့ GZ ဒါဆိုရင်ကျွန်တော်လိုချင်တဲ့နှစ်ချက်ကောင်းလေးရပြီ order Z လေးခေါ်မယ်ပြီးရင်နှစ်ချက်ကောင်းလေးတောင်သေးသွားတယ်လို့ပဲเนาะအဲ့ကြကျိုးလေးပါနည်းနည်းသေးပေးလိုက်ပေါ့ geometry တွေက bubble လေးကိုရှစ်ဖိပြီးတော့ဗောနော်ဒါဆိုရင်ကျွန်တော်တို့ကဒီကျိုးမှာရှိတဲ့ကျွန်တော်ကျိုးလေးတွေရွှေ့မယ်ဆိုရင် edit mode ထဲဝင်နေရတာအလုတ်ရှုပ်တယ်ဗောနော်အလုတ်ရှုပ်တယ်ဒီကောင်လေးကိုဟုထည့်မယ်ဗောနော်ကျွန်တော်တို့ဒီအဝါမှာတော့ဒီထဲမှာဟုဆိုတဲ့ဟုလေးထည့်မယ်ဗောနော် modifier နဲ့မသုံးဘူးကျွန်တော်တို့က control 8ဆိုရင်ဟုတန်းဖြစ်တယ်ဟုto new object ဆိုရောက်လာတယ်ဗောအတန်လေးနော်ဒီအချောင်းလေးရောက်လာတယ်ဗောနော် object mode ထဲဝင်ဒီကောင်လေးကိုကျွန်တော်တို့ကဒီထဲကိုဝင် exit မထားဘူးအလုံးလေးထားလိုက်ဗောနော်စဖီးက1 မီတာမရှိဘူးဒီလောက်လေးပဲပြီးရင်ဒီကောင်ကိုတက်ခေါက်ဒီကောင်ကိုတောက် control H who to new object mode ထဲကိုဝင်ဒီကောင်လေးကို select ပေးပြီးတော့စဖီးယားလေးကိုရွေး1 မီတာကြီးတယ်သေးမယ်ပြီးရင်တက်ကိုခေါက်ဒီကောင်လေးကိုတောက် control H who to new object mode ထဲကိုဝင်ပြီးတော့ plain exit မှာစဖီးယားလေးထားနည်းနည်းလေးသေးလိုက်ဒါဆိုရင်ကျွန်တော်တို့ကျိုးလေးတွေကိုအစွဲဆန့်လုပ်လို့ရပြီပေါ့နော်ဟုတ်ပြီကျိုးလေးတွေအစွဲဆန့်လုပ်လို့ရတာကပြဿနာမရှိဘူးကျွန်တော်တို့ဒီကောင်းနဲ့ဒီထိတ်နဲ့လည်းဆက်ရမယ်ပေါ့နော်ဆက်မယ်ဆိုတော့ကျွန်တော်တို့ကဒီ visa ကတ်ကို control Z ခေါ်လိုက်အောင်မယ်ဒီကောင်းကိုတောက်ပြီးရင်ဒီကောင်းကိုတောက်
MD မဟုတ်ဘူးဘေးစာကတ်ကိုတောက်ပေါ့နော်တောက်လိုက်ရင်ဒီကောင်ကိုတောက်တက်ကိုခေါ်လိုက်ရင်ပေါ်လိုက်ဒီကောင်နဲ့ဒီကောင်နဲ့ကို join မှာဖြစ်တဲ့အတွက် control H who to new object မဟုတ်ဘူးခဏလေး control H who to select the object ပေါ့နော်ကျွန်တော် select ပေးထားတဲ့ကောင်နဲ့ join မှာဒါမှကျွန်တော်တို့က object mode ထဲဝင်ပြီးတော့ control Z ဒီကောင်ကိုရွှေ့လိုက်တာ ਨੇ ဒီကောင်မှာပါတယ်ပါတယ်ဆိုတော့ဒီကောင်လေးကကျွန်တော်တို့ကဒီမှာကရွှေ့လိုက်တာ ਨੇ ကျိုးလေးကလန်သွားတာဘာပဲလို့တော့ဆိုတော့ဒီကျိုးလေးကိုဒီမှာပိုးနေလို့ပေါ့နော်ဒီကောင်လေးကို GZ ကလေးနဲ့ဒီနားလေးထိထားလိုက်ပေါ့နော်ဒါဆိုရင်ကျွန်တော် object mode ထဲဝင်ပြီးရွှေ့တဲ့အခါမှာကျိုးလေးကပြတ်မသွားတော့เนาะဒါဆိုရင်အောက်ဆုံးအကောင်လဲဒီကောင်ရွှေ့လိုက်တာ ਨੇ ဒီကျိုးလေးပါမှာဖြစ်တဲ့အတွက်ဒီကောင်ကိုတောက်ပြီးဒီကောင်ကိုတောက် edit mode ထဲဝင်ပြီးရင်ဒီကောင်လေးနဲ့ join ပေးလိုက်ပေါ့ control H who to select the object ပြီးရင်သူ့ကိုလည်းဒီ set ကလေးနဲ့ဒီနားလေးကိုထားလိုက်အဲ့ဒါဆိုရင် object mode ထဲဝင် G နဲ့ရွှေ့လဲဘာမှမဖြစ်တော့ဘူးပေါ့နော်နည်းနည်းလေးဝင်လို့ကောင်းတက်ကိုခောက် GZ edit mode ထဲဝင် face လေးကိုနည်းနည်းလေးသေးလိုက်အောင်ပေါ့နော်ဒီကောင်အပေါ်ပလက်နဲ့မတူလဲရတယ်ပြီးရင်ဒီကောင်တော့ရွှေ့လို့ရတယ်ဒါဆိုရင်ကျွန်တော်တို့ကကျိုးလေးတွေနည်းနည်းလေး GZ အောက်ဆွဲချမယ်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 ဒါကိုကျိုးရမရှိသေး GZ G Gဒါဆိုရင်တော်တော်အဆင်ပြေသွားပြီပေါ့နော် control S control shift S ကျွန်တော်တို့ဘယ်ထဲမှာတော့ဆိုတော့ base ကတ်ထဲက02ဆိုပြီးတော့နာမည်ပေးခဲ့မယ်ပေါ့နော်02လေးနဲ့ပြီးတော့ဒီကောင်လေးကိုကျွန်တော်တို့ကပလိန်ပြားလေးပေါ်မှာတင်ကြည့်အောင်ပေါ့နော် shift A မဟုတ်ဘူးဒီကောင်ဆွဲလိုက်တာ ਨੇ ကျိုးကပါမလာသေးဘူးအဲ့ကြတော့ဒီကောင်ကိုတောက်ဒီကောင်ကိုတောက်ဒီကောင်တောက်ဒီကောင်တောက်ဒီကောင်လေးအားလုံးဆက်လက်ပေးပေါ့နော် shift နဲ့ဆက်လက်ပေးပြီးဒီကောင်ကိုနောက်ဆုံးတောက် control B object ဒါဆိုရင်အားလုံးက join သွားပြီဒါမှတစ်ခုတည်းဖြစ်သွားတာပေါ့နော်ပြီးရင်သူ့ကိုပလိန်များလေးပေါ်တင်ကြည့်မယ် shift A match ပလိန်ဟုတ်ကဲ့ 3D ကသာရှိတဲ့နေရာပေါ်တာပေါ့နော်ပလိန်ဆိုတာဒီ center အလဲတက်မှာကြာကျင်တယ်ပေါ့အဲကြတော့ 3D ကသာလေးကို center မှာရွှေ့ပေးမယ်ဆိုတော့ shift C ဆိုပြီးတော့နှိပ်လိုက် shift A match ပလိန်ဆိုပြီးတော့ကြည်လိုက်မယ်ပြီးရင်ဒီကောင်ကိုတောက်ပြီးတော့ကျွန်တော်တို့က right view တန် G R G Rကျိုးလေးတွေဆွဲချမယ် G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  ဒါဆိုရင်ကျွန်တော်လိုချင်တယ်မိုက်လေးရသွားပြီဒီ mic ကလေးကိုကျွန်တော် material ခန်းမှာအယောင်လေးတွေထည့်လိုက်ရင် share ဖြစ်သွားပြီပေါ့နော် okay နောက်ခန်းမှာကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ okay ကျွန်တော်ကြည့်လိုက်အောင်မယ်ပေါ့နော်နောက်ခန်းဘာတင်ရမလဲဆိုတော့ okay ဒီခန်းလေးကိုကျွန်တော်တို့ကျွမ်းကျင်အောင်လေ့ကျင့်ထားပါမယ် okay ပါ